တခါတလေကိုတိတ်တနာမိတယ်ပင်မန်းလဲအရန်တက်ကြွနေတယ်လို့ဟန်ဆောင်နေရတယ်နာကျင်နေလဲပဲဘာမှမဖြစ်တယ်လို့နေပြရတယ်တီလောက်အောင်ဝမ်းနေနေလဲတိတ်မခံစားရတယ်လို့ပြုံးနေရတယ်ဘာတစ်ခုမှအစင်မပြေလဲအယမ်းမဲ့အစင်ပြေနေတယ်လို့လုပ်ပြရတယ်မျက်ရည်တွေကိုတင်းဆဲဖို့ရီမောခြင်းတွေနဲ့ဖာတီးရတယ်မလာပါတဲ့ခရီးရဲ့သွေးမသိပ်တဲ့ဒဏ်ရာတချို့ရဲ့ရင်ကျက်ခြင်းလို့ခေါင်းစဉ်တက်ခံရပြီးဟန်ဆောင်မှုသားတွေနဲ့ဖြတ်တန်းခဲ့ရတဲ့နေ့ရက်တွေကြားဟာလေတကယ်တော့လေကိုလေတခါတလေတိတ်ကိုတနာမိပါတယ်အမကြီးတဲ့အမကောင်တငယ်ချင်းကောင်အဖော်ကောင်သမီးကောင်မိတ်ဆွေကောင်အဲ့ဒီနာမည်လေးတွေကလေတိတ်ကိုလှပါတယ်ဒါပေမဲ့လေပေးဆက်ရမှုတွေကိုတော့လူတွေကမမြင်ခဲ့ကြဘူး